Yangon Myo Mogo Vipattana 169 ခု နာနဲ့ 9 နာရီတွင် ဓမ္မ ကတိ က ဆရာတော် ဥဒရမ ကိတိ သာရ အရှင် သူမြတ် ဟော ကြား သော ခန္ဓာ ညာ ရောက် ပဋိစ္စ သမုပ္ပါ သင် တန်း တရား တော် ယနေ့ 1362 ခု နှစ် တော် သလင်း လာစုပ် 10 ရက် မဂ္ဂဝိပဿနာ တရားစဉ် နှင့် လုပ်ငန်းစဉ် ပြန်ပွားရေး အဖွဲ့ချုပ်ကြီး၌ ဆင်းရဲကျင်းပါသော မဂ္ဂဝိပဿနာ 10 စခန်းတရားထုတ်ပူဇော်ပွဲကြီးမှာ ယဝိယန်ဤမှာကြွားရောက်ပြီး တရားဝင် တရားထုတ် တရားနာကြတဲ့ ဆရာတော် တန်ခါတော် ရှင်မြန်များ နဲ့ တကွ အားလုံးသောယောဂီပေါင်းသူတော်ကောင်းတို့ဘဝသန္တရာကလည်းပဲတွေ့ခဲ့ကြုံခဲ့ဆုံခဲ့ကြရတဲ့မြောင်းပေါင်းဆွေအောင်မြောင်းများဖြစ်ကြပြီးအားလျော်စွာယနေ့ယခုအိနီယာအိဌာနဤသန္တရာတို့ကိုနဲ့ယခုလိုပြန်လဲဆုံတွေ့တဲ့အချိန်ခါမှာဖြင့်အားလုံးသောဆွေတော်မျိုးတော်ပေါင်းတို့ကို ကျေးဇူးဆက်လို့တော်မြတ်တာစေနာနဲ့နန်းနေပိုင်းပရိသတ်တို့ကသင်္นานဒေသနာတို့ကိုဘုန်းကြီးဟောပေါ်ညွှန်ကြားတော်မူခဲ့တာယောဂီများဒီကနေ့ဘယ်နေ့ရှိပါလဲ။ယနေ့တရားစခန်းပွဲကိုယ့်ရဲ့မြောက်ဖြစ်သွားပါပြီနော်။အေးကိုယ့်ရဲ့မြောက်ကိုမနေ့ပိုင်းမနေ့ပိုင်းပရိသတ်တို့ကသင်္นานအားဖြင့်ကိုတရားတော်မှဆွေတော်မျိုးတော်တွေကို ကျေးဇူးတုံ့ပြန်ခဲ့ကြဒီလိုကျေးဇူးတုံ့ပြန်နိုင်တဲ့မို့ဆိုတာလည်းပဲယောဂီတို့လွယ်ပါ့မလားလွယ်ပါဘူးဗျာမြတ်စွာဘုရားကိုရောမြတ်ကြီးဟောကြားသွားတော်မူခဲ့တဲ့သုတ်ဝင်ဤအဘိဓမ္မာဓမ္မခန္ဓာပေါင်း 6 ချိန်တိုင်တဲ့တန်ခါယရနာတွေတင်းပြီးတော့ယနေ့တိုင်အောင်သေဆောင်လာလို့တန်လျင်ယောဂီတို့ယနေ့ဓိသာသနာမတည်ဘူးလားတည်ပါရဲ့ဗျာအကယ်လို့တန်ဒီကဆရာတော်တန်ခါတော်တွေတန်သေဆောင်မလာရင်ဓိသာသနာကွယ်တာကြပါပြီမှန်ပါဗျာအဲ့တော့သာသနာကိုတန်ခါတော်များစောင့်ရှောက်ပြီးတော့သေဆောင်လာခဲ့တဲ့အတွက်တန်ခါတော်တွေသေဆောင်လာခဲ့တဲ့စောင့်ရှောက်လာကြတဲ့ပါဠိတော်ဗိဓိကတော်တွေကို ကျေးဇူးတော်ရှင်အကမဟာပါဠိတော်မဟုတ်ဆရာတော်ဖရာကြီးကပါဠိတော်တွေကိုမှွေနှောင်းပြီးမြန်မာနိုင်ငံရှိနေတဲ့အလုံးတော်တိုင်းသားတွေမြန်မာလိုနားလည်ရအောင်ဆရာတော်မဟောခဲ့ဘူးလားဟောခဲ့ပါဗျာအဲဒီလိုဟောကြားသွားတော်မူခဲ့တဲ့မြန်မာပြန်ဟောကြားသွားတော်မူခဲ့တဲ့ဒေသနာအစဉ်တွေကိုနားကမှတ်သားမိသမျှလေးယောဂီတို့ကျေးဇူးဆက်မှာဖြစ်ပါတယ် ဒါကြောင့်ယနေ့အောင်စံဖုန်ကြီးအနေနဲ့ယောဂီတို့ကိုကိုဉဏ်နဲ့ကိုဟောပြောနိုင်စွာမရှိကြပါဘူးเนาะမှန်ပါဗျာ။ဒါမှန်တဲ့သစ္စာပါ။အေးဆရာတော်ပြည့်ရဲ့ဉဏ်ကိုမှီ၍မှတ်သားမိမြတ်တန်လင်ကျေးဇူးပြုမှာဖြစ်ပါတယ်။မှန်ပါဗျာ။ဒါကြောင့်တရားဟောရတဲ့ကောင်းမှုကုသိုလ်တရားနာတဲ့ကောင်းမှုကုသိုလ်ဟာအဓိကယူရတာတခြားလားနိဗ္ဗာန်လား။နိဗ္ဗာန်ပါဗျာ။ဒီတော့ နိဗ္ဗာန်ကိုရည်ရွယ်တော်လဲပဲနိဗ္ဗာန်ကိုမျက်မှောက်ပြုကျင်ပါတယ်ရကျင်ပါတယ်ဆိုရင်တော့ဒီတိုင်းမျက်မှောက်ပြုလို့ရနိုင်ပါမလားမရနိုင်ပါဘူးဗျာနိဗ္ဗာန်ကိုမျက်မှောက်ပြုရင်တော့ဩနာတိလွတ်အောင်ရှောင်မှုအရေးကြီးပါတယ်ယောဂီတို့မရနိုင်ပါဘူးဗျာနိဗ္ဗာန်ကိုလိုချင်ဘာလွတ်အောင်ရှောင်ရမလဲဩနာတိလွတ်အောင်ရှောင်ရမလားဩနာတိနိဗ္ဗာန်မှာဩနာတိမရှိဘူး ဒီတော့နိဗ္ဗာန်ကိုလိုချင်ရကျင်ပါတယ်ဆိုလို့ရှိရင်ဘာလွတ်အောင်ရှောင်ရမလဲ။ဩနာတိလွတ်ဖို့ဆိုတာဟာကိုယ့်ဟာနဲ့ကိုယ်အတလွတ်လွတ်လို့ရပါဘူး။ရပါပါဗျာ။ဩနာတိလွတ်အောင်ဆိုတာလည်းပဲကြိုးစားရမှာပေါ့နော်။မှန်ပါပါဗျာ။ဒါတော့ဩနာတိလွတ်ဖို့ဆိုတာကအိုကျင်းနာခြင်းသိခြင်းဆိုတဲ့တရားတွေဟာတခြားကြောင့်ရတာလားကိလေသာတွေကြောင့်ရတာ။ ဒီလိုဖြင့်ကိလေသာအလုံးခြုံလိုက်တဲ့ခါကျတော့
လောဘဒေါသမောဟပါပဲเนาะကိလေသာအလုံးကိုချိုးလိုက်လို့ရှိရင်ဘယ်ထက်မှဝင်မလဲလောဘဒေါသမောဟဒါကြောင့်ဩနာတိလို့ခြင်းတော့လောဘဒေါသမောဟတွေငြိမ့်အောင်ကြိုးစားဖို့လိုပါတယ်လောဘဒေါသမောဟတွေရှိနေတဲ့မြတ်ကလပ်ပါလုံးဩနာတိလွတ်ပါမောဟအဝိဇ္ဇာတရားတွေရှိလာပြီရှိလာတာတဲ့တပြိုင်တည်းလူပြည်နဲ့ပြည်မြတ်ပြည်ဆိုတဲ့သုံးသက်တဖုံကိုလိုချင်တဲ့သဘောတွေမလာဘူးလားလာပါပါဒါကြောင့်မသိမှုကိုကာကွယ်ထားတာကတခြားလားအဝိဇ္ဇာလားဝိဇ္ဇာပါပါတကယ်ကိုကောက်တော့မောဟပေါ့အဲဒီလိုဖုံးမှုတွေဖုံးထားတဲ့ခါကြတော့မှလူပြည်အထင်ကြီးနဲ့ပြည်အထင်ကြီးမြမပြည်အထင်ကြီးဆိုတဲ့ဒီကဲ့သို့တရားဓမ္မတွေအထင်ကြီးပြီးတော့ဆရာတော်ပြည့်မိန့်တယ်လို့မျောလန်းနေလိုက်ပြီးတော့ဆောင်ရွက်ကြမယ်ဆိုရင်လည်းပဲဩနာတိလွတ်ပါမလားလွတ်ပါဘူးခင်ဗျအဲ့တော့မျောလန်းဆိုတဲ့လူနဲ့ပြမဓာတ်တွေကိုအာယုံချပြီးတော့လိုချင်တောင့်တရတာတခြားလားတက်နာလားတက်နာပါခင်ဗျတကယ်ကိုကောက်တော့လောဘပေါ့နော်အေးအဲ့ဒီကဲတော့လောဘတရားတွေရှိနေလို့တန်လင်းယောဂီတို့ခန္ဓာတွေရလို့ဩနာတိရတာပေါ့ခန္ဓာမရရင်ဩနာတိရပါอ๋อだじゃんオーナーでやらはโลภโทสะโมหะจังเว้ยปะทุจังยะโลภโทสะโมหะจังอ๋อโลภโทสะโมหะจังโอนาเตยะล่ะไปซะโลภโทสะโมหะซะละตะเกอัจฉีมาซงยันหลูจิติบาเวยอกิโลโลภโทสะโมหะซะละหาตะชาลายันหลูล่ะยันหลูครับอัจฉีซงยันหลูจิติบาเวทีละโลภโทสะโมหะဖြစ်ရင်ဩနာတိရမယ်ဆိုရင်လောဘဒေါသမဖြစ်အောင်ကြိုးစားဖို့လိုပါတယ်ဆရာလောဘဒေါသမဖြစ်အောင်ကတော့ယောဂီတို့ဒီအတိုင်းနေလို့ရပါဘူးဆရာပါဘုရားအေးအရေးကြီးတာကဒိဋ္ဌိဝိသိကိစ္စာပေမအရေးကြီးပါတယ်ဘာတတ်ဖို့အရေးကြီးတာဒိဋ္ဌိဝိသိကိစ္စာတွေရှိနေတဲ့ကာလပတ်လုံးလောဘဒေါသမောဟတွေကမလွှမ်းဘူးလားအဲ့တော့လောဘဒေါသမောဟဆိုတဲ့ကိလေသာတွေအလွမ်းမခံရအောင်တခြားဖြုတ်ရမှာလားဒိဋ္ဌိဝိသိကိစ္စဖြုတ်ရပါဘုရားဒိဋ္ဌိဝိသိကိစ္စဖြုတ်ဖို့ဆိုတာကိုယ့်အကိုဖြုတ်လို့ရရဲ့လားဖြုတ်ရပါဘုရားဒိဋ္ဌိဝိသိကိစ္စကိုလောကမှာကိုယ့်ဟာကိုဖယားနဲ့ပစ္စည်းကပုဂ္ဂိုလ်တာကလွဲ၍ကျန်တဲ့ပုဂ္ဂိုလ်ဖြုတ်နိုင်ရဲ့လားဖြုတ်ရပါဘုရားအေးမဖြုတ်နိုင်ပါဘူးမဖြုတ်နိုင်ပါဘူးဆိုတခြားရှာမှာလားဆရာရှာရဒါကြောင့်မလို့ဆရာရှာပြီးတော့အထုပ်ဖို့အတွက်ကိုကျေးဇူးရှင်ဆရာတော်ဘုရားကြီးကနော်သူတော်စိကမြတ်တရားနာလျော်စွာအကျင့်မေဖို့ခွင့်ရလေဧကန်တာဆိုပြီးတော့သောတပန်ဖြစ်ဖို့အင်္ဂါ၄ပါးမဟောခဲ့ဘူးလားဟောပါပါဆရာတော်ဆုံးမခဲ့တာပဲနော်အဲ့ဒါကပါတဲ့လေသူတော်စိကမြတ်တရားနာလျော်စွာအကျင့်မေဖို့ခွင့်ရလေဧကန်တာတဲ့တပုရိသတန်တိဝနော်ဓမ္မနုဓမ္မပရိပတ်ယောနိတော်မနတိကာရစသည်ဖြင့်မရှိဘူးလားရှိပါရဲ့ခင်ဗျာ။ဩဓမ္မနုဓမ္မပရိပတ်ဆိုအနေနဲ့သူဆံရဆံရအင်္ဂါ၄ပါးနဲ့ညီအောင်ကျင့်လာမယ်ဆိုရင်ယောဂီများခုနဒိဋ္ဌိဝိသိကိစ္စပယ်နိုင်ပါတယ်ဒိဋ္ဌိဝိသိကိစ္စပယ်နိုင်မှုခုနအင်္ဂါဘယ်နှပါးလိုတယ်တပုရိသတန်လေးဝဆိုတော့သူတော်ကောင်းစိတ်ကပ်ဖို့အရေးကြီးပါတယ်။ဘာစိတ်ကပ်ရ?သူတော်ကောင်းစိတ်ကပ်မှာသူတော်ကောင်းကိုမစိတ်ကပ်မိလို့ရှိရင်ဒကာဓမ္မတွေလွယ်ပါ့မလား?မလွယ်ဘူး။ဒါကြောင့်သူတော်ကောင်းစိတ်ကပ်ဖို့သိအရေးကြီးပါတယ်။ဒါနဲ့ပတ်သက်ပြီးတော့ဘာသွားသတိရလဲဆိုတော့ဝိဓုရဇတ်မှာသူတော်ကောင်းနဲ့စိတ်ကပ်မှုမရှိမလို့အမားတော်ပုံတွေရှိခဲ့ပါတယ်ယောဂီတို့နော်ဝိရိယဇတ်မှာယသိ၄ပါးကတကာ၄ယောက်ကသူ့ဆရာဆရာတွေကိုကိုးကွယ်တာပေါ့ဗျာတောင်သူတော်စိက္ကတ်ဆိုတာစိက္ကတ်ကအရေးမကြီးဘူးလားအစိက္ကတ်မှရင်တသံလျာလုံးယောဂီတို့ဒုက္ခရောက်ပါတယ်ဒါကြောင့်နော်တသံလျာလုံးဒုက္ခရောက်တဲ့အကြောင်းဒါဝိရိယဇတ်မှာလာထားတာပေါ့ဒါဖျားဟောပါပဲဟုတ်လား
တကာ၄ယောက်ကနေပြီးတော့ဆရာ၄ပါးကိုးကွယ်ထားတယ်သို့တော့ယသိတွေပေါ့ဆရာ၄ပါးကိုးကွယ်ထားတဲ့ခါကျတော့သူတို့ဆရာတွေကလည်းပဲမြေရှို့မိုးပြန်ပြီးတော့တကက်ကိုတကိုးရှိတဲ့ပုံကိုယ်တွေပေါ့ဇံပင်ရှင်တကိုးတွေနဲ့ရှိတဲ့ပုံကိုယ်တွေအဲ့ဒီလိုကိုးကွယ်တဲ့ခါမှာသူဆံရယသိတွေကလည်းပဲယသိတစ်ပါးကလည်းနှက်ပြီးကြွแนบีจั่วတော့ဟာဆရာယသိပဲကြွားလဲแนบีจั่วတယ်ဘယ်လိုအကျိုးအကြောင်းလဲပြောစမ်းပါဆိုရင်แนบีရဲ့ကောင်းရာကောင်းကြောင်းနေတကဓမ္မတွေပြန်ပြီးတော့သူ့တကကိုဟောတာကိုဗျแนบีကောင်းရာကောင်းကြောင်းနေဟောတယ်ဆိုတော့แนบีရဲ့ကောင်းရာကောင်းကြောင်းနေဆိုတာနာလိုက်ထားနေတကဓမ္မတွေလိုချင်တယ်တရားမင်းကြီးကဘယ်လိုမိဖုရားတွေနဲ့ခံစားနေတယ်ဆိုတော့အဲ့ဒါတခြားလေလားကာမဂုဏ်လေလားအတိတ်တည်းမရှိတဲ့ခါကြတော့အဲ့ဒီကာမဂုဏ်တွေကိုလိုချင်တဲ့စိတ်တွေဖြစ်လာတယ်။ဘာတွေဖြစ်လာ?လိုချင်တဲ့စိတ်တွေဖြစ်လာ။ဒီတော့ကာမဂုဏ်တွေဘယ်လိုခံစားကျင်လဲဆိုတော့ကဥမာအစင်းအာယုံကိုကာမဂုဏ်ကိုခံစားကျင်လဲဆိုတော့ဝေဒနာပစ္စယာတဏှာပစ္စယာဥပါရဏပစ္စယာကာမဘဝပစ္စယာပရိစ္ဆေသုံးပါတန့်လေတာပဲ။အဲ့ဒါကဒီကနေ့ယောဂီတို့ကဒီတိုင်းသိထားတာဆရာကောင်းတမကောင်းတွေတူလို့ဒီတိုင်းသိထားတာဟိုပုဂ္ဂိုလ်တွေကဒီလိုမသိဘူးဒီလိုမသိတဲ့ခါကျတော့တရားမင်းရဲ့စီစဉ်ကိုလိုချင်တဲ့ခါကျတော့အရှင်ရသေးတရားမင်းစီစဉ်ကိုဘယ်လိုများခံစားရပါမလဲဆိုပြီးတော့သူ့ဆရာရသေးမေးတာယောဂီတို့မမေးဘူးလားဒီတော့မှဆရာလို့တဲ့ပုဂ္ဂိုလ်တွေကတရားမင်းစီစဉ်ဆိုတာလွယ်ပါတယ်ကွာမင်းဒါနာပြုဘယ်လိုတိုက်တွန်းလဲသီလဆောက်တည်ဩပါခိုင်းလေသူတောင်းပေါ်တဲ့တရားမင်းဖြစ်အောင်ပေါ့သူမတောင်းခိုင်းဘူးလားအဲ့တော့ဆရာကဒါနာအပြုခိုင်းတယ်သီလဆောက်တည်ခိုင်းတယ်တရားမင်းဖြစ်အောင်သူတောင်းခိုင်းတယ်အဲ့ဒီလိုသူတောင်းတော့တရားလည်းပဲတခြားလားခံလာရတာခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းနောက်ဆုံးတခြားလားဇရာမရဏလားအသေးရတာပါပဲဒီတော့ဆရာကတခြားရဖို့တိုက်တွန်းတာလားအသေးရဖို့တိုက်တွန်းတာစဉ်းစားကြည့်နေယောဂီတို့နော်ဆရာကမင်းဒီဘဝသေးတာကနည်းတယ်နောက်ထပ်သေလဲအောင်ဆိုတဲ့အဓိပ္ပာယ်မရောက်ဘူးလားဆရာကလည်း तू နားလဲတော့ तू ပြောတာကိုသူကသမထအတတ်ပညာလောက်တတ်ထားတဲ့ပုဂ္ဂိုလ်ဆိုတော့ဒီလိုဝိပဿနာဉာဏ်နဲ့တန်ត្រာဒုက္ခလွတ်ရလို့ကြောင့်တရားဓမ္မတွေသိရလားမသိပါဘူးခင်ဗျာမသိတဲ့အတွက် तू တန်ត្រာဖို့လို့ညွှန်ကြားတာဒီတခြားကြိုက်လားတဏှာကြိုက်တဏှာကြိုက်ပါခင်ဗျာတဏှာကြိုက်ကိုညွှန်ကြားလိုက်တဲ့အတွက်နာတဲ့တရားကလည်းပဲတခြားကြိုက်တာလားတဏှာကြိုက်တာတဏှာကြိုက်ပါခင်ဗျာဒါလို့ဖြင့်ယောဂီများလဲနော်ဟုတ်ပြီဆရာတော်တရားတွေကိုဆရာတော်ဘုရားကြီးတရားတော်တွေကိုနာလို့ဉာဏ်ကြိုက်ကလေးရောက်ရောက်လာတာဒီတရားသာမနိုင်ဘာကြိုက်ကြမလဲတဏှာကြိုက်များပါလေမများဘူးလားအခုဆွေကြပါစို့မင်္ဂလာဇုံလွဲကြီးများရရင်မလိုချင်ဘူးလားဘာကြိုက်အဲ့ဒါကုတောင်မပဲနော်ဒီလိုဖြစ်တယ်ဆိုရင်သစ္စာမသိတဲ့အချိန်ဒကာဓမ္မတွေအမလီလီလေးကြောက်စရာကြီးပဲစဉ်းစားကြည့်ပါရှင်ရောရှင်ရလားအဲ့တော့ဟိုလိုဆရာကောင်းနဲ့မတွေ့တဲ့ပုံကတရားမင်းစည်းစိမ်ဆိုတာဒကာဓမ္မတွေမလိုချင်တဲ့လူပဲရှိမှာတော့အဲ့ဒီလိုလိုချင်တဲ့အတွက်သူဒီတရားမင်းစည်းစိမ်ကိုရရရကြောင်းအလုပ်တွေမလုပ်ဘူးလားဟုတ်ပါဘူးဘုရားတရားမင်းစည်းစိမ်ကိုလိုချင်တာကတဏှာတရားမင်းဖြစ်ရင်ဒုက္ခရောက်မယ်လို့မသိတာကအဝိဇ္ဇာဆွဲလန်းတာကဥပါဒါအထုတ်တာကကာမဘဝပစ္စယာဒီပုဂ္ဂိုလ်သေတော့တရားဖြစ်ပါတယ်ဘာဖြစ်သွားတာမဖြစ်ဘူးမပြောဘူးဖြစ်တာပဲပေါ့နော်အဲ့ဒါကတရားမင်းနဲ့ပတ်သက်လို့ဆရာဟောလိုက်တဲ့အတွက်တရားမှာတရားဖြစ်သွားပါတယ်ရှင်ရောရှင်ရလားကဲနောက်တစ်ပါးကြတော့ဒကာဓမ္မတွေလူပြည်ရောက်သွားတယ်လူပြည်ကြွတော့ဆရာရသေးပဲကြွတယ်အင်္ဂါလူပြည်ကြွတယ်ကွာရှင်မင်းစီသွားတယ်ရှင်မင်းရဲ့စီတဲ့နေပြောပြတယ်ဆိုတဲ့ကရှင်မင်းစီတဲ့ဆိုတာတခြားခံစားရလားကာမဂုဏ်ခံစားရလားကာမဂုဏ်ခံစားရ
ပြောပါနေတဲ့ဥစ္စာကိုပြောတော့တဏှာရှင်ပြောရင်တဏှာကြိုက်တရားဟောလိုက်တာပေါ့အဲ့ဒီတော့အဲ့ဒီစိတ်တိမ်ကိုလိုချင်တယ်ဆိုတော့လိုချင်တာတခြားလားတဏှာလားတဏှာလားဥပါဒံမလာဘူးလားအဲ့ဒီတော့ဆရာရဲ့သိဒီတော့လူစိတ်တိမ်ရှင်မင်းစိတ်တိမ်ကိုလိုချင်တယ်ဘယ်လိုလုပ်အောင်လဲအကောင်မကူတူပြုတ်ပေါ့ကွာပြုတ်ပြီးဆူတောင်းရပါတယ်အဲ့ဒီပြောတဲ့အတိုင်းဒီကဓမ္မတွေမလုပ်ဘူးလားအဲ့ဒီလိုလိုတော့ပေတော်လည်းပဲတခြားဖြစ်တာလားရှင်မယင်ဖြစ်တာကာမဘဝပစ္စည်းဟာသူလည်းလူသားတိရှင်မယင်ဖြစ်တာပါလေကဲနောက်တစ်ယောက်ကြတော့နဂါးပြီကြွဘယ်ကိုကြွနဂါးပြီကြွလိုက်တဲ့ခါကြတော့နဂါးမင်းစိသိမ့်နေပြောပြပေါ့ဗျာနဂါးမင်းစိသိမ့်နေပြောပြတော့ဒီတကာကလည်းပဲနဂါးစိသိမ့်မလိုချင်ဘူးလားတော့စိတ်တိမ်တာလူချင်းနေတာငကားဆိုတာလူလားတိရစ္ဆာန်လားခွဲကြဖို့ဗာနဲ့လေယောဂီတို့ဒါဒီကနေ့ယောဂီတို့ဩငကားဆိုတာတိရစ္ဆာန်တိရစ္ဆာန်ဆိုတာလူလောက်အစင်းတမ်းမရှိဘူးနေကြတယ်မသိဘူးလားဒါဆိုမဟိုမှာအဝိဇ္ဇာတဏှာအုပ်ထားတဲ့ပုဂ္ဂိုလ်ကနေနာတယ်မနေနာတယ် तू မသိဘူးငကားမင်းရဲ့စိတ်တိမ်ကိုတန်နေ तू သဘောကျနေတာသဘောကျတယ်ဆိုတာတခြားလားတဏှာလားအဲ့ဒီမှာဒုက္ခရောက်မယ်လို့မမီအောင်ဖုံးထုတ်တာကအဝိဇ္ဇာဆွဲလန်းတာကအဲ့ဒီတော့မှငကားဖြစ်ရာဖြစ်ကြောင်းအလုပ်တွေကိုဆောင်ရွက်တာကကံပေါ့ဗါတယ်လေကတိစ္ဆာနဲ့ပြောတော့ဗာတိစ္ဆာဖြစ်အကြောင်းလားအကျိုးလားအကြောင်းသမုဒယတိစ္ဆာဖြစ်ခိုင်းတရားဓမ္မတွေအကျိုးဒုက္ခတိစ္ဆာနေပါအော်အဲ့ဒီပုဂ္ဂိုလ်ကြတော့တခါတည်းမှကိုနဂါးဇာတိဆိုပြီးတော့တိရိစ္ဆာန်ဇာတိသွားမဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာလူအဖြစ်ကနေပြီးတော့မနုတ္တတဘာဝဒုံလဘဆိုပြီးတော့အမတန်မြင့်မြတ်တဲ့လူဘဝကနေပြီးတော့တိရိစ္ဆာန်နဂါးဖြစ်သွားတာဟာတခြားအကြောင်းလားပြိစ္ဆာန်တို့ဘက်ဆက်လို့လားဖြစ်ပါတယ်ခင်ဗျာတဏ္ဍဆက်တာမဟုတ်ဘူးနော်တဏ္ဍဆက်တာမဟုတ်ဘူးတဏှာကြိုက်တရားကိုမှားပြီးတော့နာလို့ဆောင်ရွက်မိသည့်အတွက်ကြောင့်တခြားဖြစ်သွားတာလားတိရိစ္ဆာန်ဖြစ်သွားတာတိရိစ္ဆာန်ဖြစ်သွားတာပါဒါကြောင့်မလို့ဟုတ်လားသူတော်စိတ်ကဘလောက်အရေးကြီးလဲယောဂီတို့နော်အေးဒီတော့နောက်တယောက်ကလည်းပဲနောက်ယသိတစ်ပါးကလည်းပဲသူကဂလုံးကြီးရောက်သွားတယ်ပယ်ရောက်သွားဂလုံးစိတ်တိုင်းနေပြောတာပေါ့ဆရာလုပ်တဲ့ပုဂ္ဂိုလ်ကတဏှာကြိုက်ဟောလိုက်တာဘာကြိုက်ဟောတာတဏှာကြိုက်ဟောလိုက်တော့နားတဲ့တကာကလည်းတဏှာကြိုက်မရဘူးလားအဲ့တော့မှခုချက်ချင်းပဲလူအသွင်ပြောင်းပြီးဂလုံးဖြစ်ရှင်စိတ်ပေါက်လာတယ်ဘယ်တော့ကြောက်เสียအကောင်ယောဂီတို့ဂလုံးစာလူလားတိရစ္ဆာန်လူစင်စစ်ကတိရစ္ဆာန်ဖြစ်ရှင်တယ်ဆိုတာအတော်အာကပဲနော်ရှင်းလားအဲ့ဒါတခြားလားတစ္ဆာမသိတာလားတစ္ဆာမသိတဲ့အပြစ်ဘယ်တော့တင်တယ်လဲလူစင်စစ်ကတိရိစ္ဆာန်ဖြစ်ရှင်စိတ်ပေါက်လာတယ်ဒီကနေ့ယောဂီတို့ကသစ္စာတရားဒီနာသစ္စာလှုပ်တဲ့လှုပ်တဲ့ခါကျတော့ဒီလိုစိတ်တွေတရားဓမ္မတွေရှိသေးရလားအကယ်လို့ညဏ်တန်တရာမှာဒီလိုသစ္စာတရားတွေမသိခဲ့လို့ရှိရင်ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်တရားဓမ္မတွေဒီလိုစိတ်ပေါက်နိုင်တယ်ရှင်းပြီနော်အဲ့ဒီတော့ကဂလုံးဖြစ်ရဖြစ်ကြောင်းအလုပ်တွေလှုပ်လိုက်တဲ့ခါကျတော့သေတော့တခြားဖြစ်တာလားဂလုံးဖြစ်တာဒီလိုဖြစ်ရင်တငယ်ချင်းတကာ၄ယောက်ပြီးဆရာ၄ပါးကိုးကွယ်မှားပြီးအတွက်ကြောင့်ဂလုံးဖြစ်တဲ့ပုဂ္ဂိုလ်ကဖြစ်ငကားဖြစ်တဲ့ပုဂ္ဂိုလ်ကဖြစ်နော်ရှင်မင်းဖြစ်တဲ့ပုဂ္ဂိုလ်ကဖြစ်တရားမင်းဖြစ်တဲ့ပုဂ္ဂိုလ်ကဖြစ်ဘာပဲဖြစ်နေနေရှင်မင်းလည်းပဲတခြားလားမသာပေါ်ပါလားမသာပေါ်ပါဗျာတရားမင်းလည်းမသာပေါ်ပါဗျာငကားမင်းလည်းမသာပေါ်ပါဗျာဂလုံးမင်းလည်းယောဂီတို့ဘယ်မှာသာသဘောကျအဲ့ဒါကသစ္စာတရားနာလို့ဒီလေတံထွက်တာနှမို့လို့တရားမင်းမသာရဒီမသာလိုချင်နေတယ်ဖြစ်လာမှာရှင်မင်းဖြစ်လို့ရဒီရှင်မင်းမသာလိုချင်နေဖြစ်မှာအခုတော့လိုချင်သေးလားမလိုချင်တာတခြားကြောင့်လားဆရာကောင်းနဲ့တွေ့လို့ရှင်ရောရှင်လားအဲ့ဒါကြောင့်မလို့သူတော်စိတ်ကဆိုတာယောဂီတို့အရေးမကြီးဘူးလားကြီးပါတယ်ခင်ဗျာပြီးတော့ပါလေလဲမြတ်တရားနာပါပါလေမြတ်တရားနာပါခင်ဗျာမြတ်တရားနာဆိုတော့တရားက
တဏှာတရားဉာဏ်တရားနှစ်မျိုးမရှိဘူးလားမရှိပါဘူးအခုဒီပုဂ္ဂိုလ်တွေကဘာတရားနာမိတာလဲတဏှာကြိုက်တရားနာမိတာဘာတရားနာမိလို့အခုယောဂီတို့ကဘာတရားနာတာအကယ်လို့များလားတဏှာကြိုက်တရားနာမိလို့တဏှာကဥဆောင်အဝိဇ္ဇာကဖုံးလိုက်မယ်ဆိုရင်ဒီပုဂ္ဂိုလ်တွေလို့မဖြစ်နိုင်ဘူးလားဖြစ်နိုင်ပါဘူးဩော်ဒါကြောင့်မလို့ဘုံထုကံလူပါရမီစုရှိတယ်လို့ကိုကိုဆုံးဖြတ်ချက်ချလို့မရဘူးလားအဲ့ဒါတရားကြောင့်လားတရားနာရလို့လားတရားနာရလို့ပါတတ္တမတာဝနာအတိတုံလပန်းဆိုတော့သူတော်ကောင်းတို့တရားဝါသစ္စာနဲ့လေယုံကြီးတဲ့တရားတွေယနေ့မနာရဘူးလားအဲ့ဒါတရားကိုသူတော်ကောင်းတို့တရားသစ္စာနဲ့လေယုံကြီးတဲ့တရားကိုနာရပြီဆိုတဲ့ကဩတကားတော်မတွေဒီဘုရားဝွတ်ကျွတ်ဖို့နီလန်းတခုမရဘူးလားလျော်စွာအကျင့်ဆိုတာယောနီတော်မနေတိကာတဲ့နှလုံးသွင်းမှန်မှုလေအရေးကြီးတယ်။ဘာမှန်မှုယုအရေးကြီး။နေရာတကာနှလုံးသွင်းမှန်မှုသိအရေးကြီးတယ်။နှလုံးသွင်းမြမှသွားရင်တရားဓမ္မတွေတက်တာပါ့မလား။တက်ပါဘူး။ဒါကြောင့်ကာမတက္ကရတမ္မာဒိဋ္ဌိဉာဏ်အခမ်းမှာယောဂီတွေကိုကြည်စုပြုဖြစ်ပါတယ်နော်။နှလုံးသွင်းမှန်လဲဆိုတဲ့နေရာလေးမှာအမြဲတမ်းတွေ့ကြုံမြင်ကြားနှံစားတိကျန်စီဆိုတဲ့အာယုံ၆ပါးဒွါရ၆ဝေအပေါ်မှာအမြဲတမ်းယောဂီတို့အာယုံနေရာမရှိဘူးလားရှိပါတယ်ခင်ဗျာဒီတော့အပြင်အာယုံနဲ့အတွင်းအာယုံနှစ်ခုတိုက်လိုက်ထားတဲ့တပြိုင်နဲ့ဒကာဓမ္မတွေဆိုင်ရဆိုင်ရစိတ်တွေမပေါ်ဘူးလားပေါ်ပါတယ်ခင်ဗျာအတွင်းမှာရှိနေတဲ့ဟလားအတွင်းဒွါရတွေနော်အပြင်ရှိတဲ့အာယုံသူ့ဒွါရနဲ့သူ့အာယုံမတိုက်ဘူးလားအဲ့ဒီလိုတိုက်တိုင်းတိုက်တိုင်းမှာလောဘဒေါသမောဟတွေမလာဘူးလားမလာပါဘူးခင်ဗျာဒီတော့ဘယ်လိုအစင်းနဲ့အာယုန်နဲ့ပဲတွေ့တွေ့သဘောကျတဲ့အာယုန်နဲ့တွေ့ရင်တခြားလောကမှာလားဖြစ်ပြရှုရဖြစ်ပြရှုပါဘူးသဘောမကျတဲ့အာယုန်နဲ့တွေ့ရင်တခြားလောကမှာလားဖြစ်ပြရှုရဖြစ်ပြရှုပါဘူးဒါကတော့ဉာဏ်ပိုင်းနဲ့သွားတာပေါ့ကံအနေနဲ့ကြည့်မယ်ဆိုလို့ရှိရင်လည်းပဲခုနဗေမဇုတရား၄ပါးပေါ်မှာနှလုံးသွင်းမှန်တာယောနီတော်မနေဒီကာရပဲဒါကြောင့်ကိုနဲ့ဓာတ်လူယူတို့တွေ့ရင်လည်းပဲမြစ်တာထားတာတခြားလားနှလုံးသွင်းမှန်တာလားကိုရဲမြင်ရတဲ့ပုံကိုတွေ့လို့ရှိရင်မုဒိတာပွားတာလည်းတခြားလားနှလုံးသွင်းမှန်တာလားနှလုံးသွင်းမှန်ပါဘူးခင်ဗျာ။ဟိုးကိုနဲ့ကြည့်မရရှုမရဟလားမုန်းတဲ့ပုံကိုတွေ့ရင်လည်းပဲတရားဓမ္မတွေဥပက္ခာထားရင်တခြားလားနှလုံးသွင်းမှန်တာလားနှလုံးသွင်းမှန်ပါဘူးခင်ဗျာ။ကိုရဲနှိမ့်ကြတဲ့ပုံကိုအားနည်းတဲ့ပုံကိုတွေ့ရင်လည်းပဲကရုဏာပွားလိုက်ရင်လည်းနှလုံးသွင်းမမှန်ဘူးလားဒီတော့ကာမတက္ကရတာမတိတိဉာဏ်အနည်းနဲ့အခြေခံဉာဏ်အနည်းနဲ့လည်းပဲအဲ့ဒီလိုနှလုံးသွင်းမှန်မှုအရေးကြီးပါတယ်အဲ့ဒါဒီယောနီတော်မနေတိကာရပေါ့နော်လျော်စွာအကျင့်ပေါ့ဟုတ်မေဖို့ကွင်းနဲ့ဓမ္မလို့ဓမ္မပရိပတ်တိဆိုတော့မိမြန်ဖူညာနဲ့လျော်ကြီးတဲ့တရားတွေတရားဓမ္မတွေအာမထုတ်ရဘူးလားအဲ့တော့အာထုတ်ဖို့ဆိုတာကတော့မိမြန်ဖူညာကိုသွားနိုင်ဖို့ကတခြားရှိရမလားဝိပဿနာရှိရအဲ့ဝိပဿနာရှုတယ်ဆိုတာကတခြားရှုရမှာလားခန္ဓာရှုရမှာခန္ဓာရှုပါပါခင်ဗျာတခြားခန္ဓာလားပဋိစ္စသမုပ္ပါခန္ဓာလားပဋိစ္စသမုပ္ပါခန္ဓာအဲ့ဒီပဋိစ္စသမုပ္ပါခန္ဓာတွေကိုရှုဖို့ဆိုတော့ခန္ဓာအကြောင်းလည်းယောဂီတို့မသိရဘူးလားသိပါပါခင်ဗျာရှုတဲ့ဉာဏ်အကြောင်းလည်းမသိရဘူးလားသိပါပါအဲ့တော့အရှုကံနဲ့အရှုဉာဏ်နဲ့နှစ်ခုတွေ့လိုက်ပြီဆိုတာနဲ့တပိုင်းနဲ့ခန္ဓာဉာဏ်မရောက်ဘူးလားခန္ဓာညာရောက်သွားပြီဆိုလို့ရှိရင်ခန္ဓာရှိညာသိနေမကြိုက်ဘူးလားခန္ဓာရှိကတခြားလားဖြစ်ပြက်တာဖြစ်ပြက်ပါဘုရားရှုတဲ့ညာကလူပြစ်ဖြစ်ပြက်နေမဲ့နဲ့တထတဲ့ကြသွားပြီကြိုက်သွားပြီဆိုလို့ရှိရင်ဩတရားဓမ္မတွေတဟအကျင့်မှန်သွားပြီပေါ့ဓမ္မလို့ဓမ္မတွေပြပိပတ်နော်ဒီတော့တရားရဲ့အကျင့်ဒီမမှန်ဘူးလားအဲ့ဒီလိုမှန်သွားမယ်ဆိုလို့ဒီဘဝသေချာပေါက်တရားမရနိုင်ဘူးလားဒါကြောင့်အဲ့ဒီလိုတရားရနိုင်ဖို့ကောနခန္ဓာကိုယ်လည်းပဲသိမှဉာဏ်ကိုလည်းသိမှဆိုတာခန္ဓာကိုသိပြန်တော့လည်းတခြားသိတာလားသက်ကာယဒိဋ္ဌိသိတာလားခန္ဓာရဲ့အပြည့်ကိုမြင်မြန်တော့လည်းပဲတခြားသိတာလားသတ္တရာဒိဋ္ဌိသိတာလားဒီတော့ပြည့်ပြင်ပညာတော်လည်းပဲနောက်တစ်ပတ်ထပ်ပြီးခန္ဓာပေါ်ဖို့ကျေးဇူးပြုတာသိလိုက်ပြန်တော့လည်းပဲတခြားသိတာလားအုပ်စိတာဒိဋ္ဌိသိတာလားဒီလိုဖြင့်ခန္ဓာကိုလည်းပဲသိတယ်ခန္ဓာအပြည့်ကိုလည်းပဲသိတယ်ခန္ဓာအဖြစ်ကိုလည်းပဲသိတော့ဒိဋ္ဌိဘယ်နှပါးသိအေးအဲ့ဒီဒုဋ္ဌိ၃ပါးသိရင်လူရင်းပဲ
မိထားကောင်းတွဲကြီးလိုပဲကောင်းတွဲကနေဆွဲသွားကြံတဲ့တွဲတွေမပါဘူးလားဒီဒိဋ္ဌိသုံးပါးကိုယောဂီတို့အတိနဲ့ပေပြီးတော့အပွားနဲ့ပေအောင်ကြိုးစားဖို့ရည်မကြည်ဘူးလားအဲအဲ့ဒီလိုသိလိုက်ပြီဆိုရင်တခြားသိတာလားဝိဇိကိစ္စသိမှာလားအဲ့ဒီတော့ခုနပြောခဲ့တဲ့သူတော်စိတ်ကမြတ်တရားနာလျော်စွာခြင်းမေဖို့ခွင့်ဆိုတဲ့သောတပန်ဖြစ်ဖို့အင်္ဂါ၄ပါးနဲ့အညီမိမိတို့ဒီကနေ့မရဘူးလားအဲ့ဒီကိုရပြီဆိုလို့ရှိရင်ဒိဋ္ဌိဝိဇိကိစ္စမသိနိုင်ဘူးလားအသိဉာဏ်နဲ့လည်းသိနိုင်ပါတယ်အပွားဉာဏ်နဲ့လည်းအပင်ဉာဏ်နဲ့လည်းအဲ့ဒီလိုဉာဏ်သိပြီးတော့ရှိရင်တရားဓမ္မတွေဒိဋ္ဌိဝိဇိကိစ္စသိလိုက်တာနဲ့တပြိုင်နဲ့ဦးနာတိမလွတ်နိုင်ဘူးလားလောဘတော့ဒေါသမောဟတွေမငြိမ့်နိုင်ဘူးလားဒါကြောင့်လောဘဒေါသမောဟငြိမ့်နိုင်မှုဒိဋ္ဌိဝိဇိကိစ္စကိုတတ်ရတာပေါ့ဘာကိုတတ်ရတာဒိဋ္ဌိဝိဇိကိစ္စကိုတတ်လို့သိရင်လောဘဒေါသမောဟတွေမငြိမ့်ဘူးလားလောဘဒေါသမောဟတွေငြိမ့်ရင်တရားဓမ္မတွေဦးနာတိမလွတ်ဘူးလားโอนาดิลุตาตะชาละนิพพานละนิพพานอ๋อนิพพานဆိုတဲ့တရားကိုမျက်မှောက်ပြုနိုင်မှုအခြေခံတရားဓမ္မတွေအရေးအကြီးဆုံးကဟဟလားတရားနာဖို့ပဲဘာတရားနာမလဲသစ္စာတရားသစ္စာနဲ့လျော်ညီတဲ့တရားရှင်းပြီနော်အဲ့ဒီတော့သစ္စာနဲ့လျော်ညီတဲ့တရားကိုနာနိုင်မှုအတွက်ကတခြားနားလည်ရမှာလားပဋိစ္စသမုပ္ပါဒ်နားလည်ရမှာဒီတော့ပဋိစ္စသမုပ္ပတ်ဆိုတာလေတခြားတရားလားသစ္စာတရားလားသစ္စာတရားပါဘုရားသစ္စာတရားဆိုတာလေတခြားလားပဋိစ္စသမုပ္ပတ်လားသစ္စာသမုပ္ပတ်ပါဘုရားဒါကြောင့်ပဋိစ္စသမုပ္ပတ်မှာတရားကိုနားမလဲမနားလို့မသိသေးသမျှလူမဖြစ်သေးဘူးပေါ့သစ္စာပါဘုရားဒီတော့ပဋိစ္စသမုပ္ပတ်ကိုသိရင်တရားသိတယ်ပဋိစ္စသမုပ္ပတ်ကိုမသိရင်တရားမသိဘူးပါဘုရားအမတန်ဖို့တန်တဲ့လူဘဝလူလောကကြီးရောက်ပြီးတော့မှတရားမသိဘဲနဲ့သိသွားရမှာကြောက်เสียမကောင်းဘူးလားရှင်ရောရှင်ရလားသစ္စာမသိဘဲသေသွားရင်တခြားအသေးလားအကန့်အသေးလားအကန့်အသေးပါဗျာဒါကြောင့်ဆရာတော်ဆုံးမသွားတာနော်အတုပါရှုဖိတ်တောင်းပါပဲရိုးရိုးမဖိတ်ပါနဲ့တော့အကန့်မသာအတုပါရှုကြွပါလို့တန်းဖိတ်တဲ့ဟောမှန်လိုက်တာမမှန်ဘူးလားမှန်ပါတယ်ဗျာတခြားကြောင့်လားသစ္စာမသိလို့သစ္စာမသိလို့ပါဗျာသစ္စာမသိတာနဲ့သေတာတောင်းပါပဲနာမည်ပြောင်းသွားရတယ်ယုံရမတာလားအကမ်းမတာလားအကမ်းမတာဆိုတော့ဘယ်သွားမယ်ပြောတာလဲအဲ့တော့ယနေ့အဲ့ဒီစည်ရင်တွေကလည်းယောဂီတို့ဖြစ်ရမှာပေါ့စည်ရင်တွေပါမှာလားစည်ရင်ဖြစ်ရမှာအဲ့တော့စည်ရင်ဖြစ်ဖို့တို့ဒီကနေ့မက်ကင်လန်ကွယ်သွားကြတာပေါ့နော်အဲ့ဒီတော့စည်ရင်ဖြစ်ဖို့တို့ကတခြားနားလည်ရမှာလားပဋိစ္စသမုပ္ပါဒ်နားလည်ရမှာကဲဒီတော့ဆရာတော်ဘုရားကြီးလည်းပူဇော်တဲ့အနေမျိုးဖြစ်အောင်မူလနဲ့ဘုရားလေးတစ်ခေါက်ပူဇော်လိုက်ကြအောင်ဆိုမူလနဗျာဆိုဒီမှာသစ္စာလက်ခုကလေးခုလွှာဆိုဒီမှာအင်္ဂါ12ပါးကသုံးပါးအဆက်ဆိုဒီမှာနေရာမူလကအဝိဇ္ဇာပဲမူလပါလေတဏှာပဲမူလအတိတ်အဝိဇ္ဇာမူလကြောင့်ပိဿုပ္ပံမှာဗာရပါလေ
ิสุปันตนามูลจองอนาคมาบายะบาเลอนาคขันธ์5บาบาติสาปิสุปันขันธ์5บาเลแกโหตองวะเนสุติมาကိလေသာဟောဘယ်နှပါကာမဟောဝိပါကဟောကိလေသာ၃ပါးကဘာတွေပါလိကာမဟော၅ပါးကဝိပါကဟော၈ပါးကကာလသုံးများဆိုသည်မှာခြင်းရာ20ဆိုသည်မှာအတိတ်ကြောင့်ခြင်းရာ5ပါးကဘာတွေပါလိပိဿုပံကြိုးချင်းရ5ပါးကပိဿုပံကြောင်းချင်းရ5ပါးကတွယ်ကိုအလွယ်ကြက်မှတ်သိစေအပ်သည်တန်ត្រာမလွကြောင်းဒီအလွယ်ကြက်မှတ်ဆိုတော့ဘာသာသနာပြုပရိယသာသနာပြုဖို့အတွက်ကိုခန္ဓာအယတနာဓာတ်သစ္စာပရိစ္ဆေသမုပ္ပါအရှုခံအရှုဉာဏ်တွေကိုယောဂီတို့မသိရဘူးလားအေးဒီတော့ခန္ဓာလည်းပဲနေတိုင်းသင်ထားသလိုလားဒီနေ့ဓာတ်18ပါးသွားကြအောင်နော်အေးဓာတ်18ပါးဆိုတော့အခန္ဓာဘယ်နှပါးပါလဲအခန္ဓာ6ပါးကဲမြန်မာလိုပဲပြောပါမျက်စိနားနှာခေါင်းလျှာကိုယ်စိတ်ဘယ်နှပါးအခန္ဓာက6ပါးအတိုက်တက6ပါးကဲအတိုက်တက6ပါးကဘာတွေလဲအစေအတန်အနံအယတာသိတိစရာကြံတွေးစရာဘယ်နှပါး6ပါးကြတော့အပွင့်တက်ကလည်းပဲ6ပါးအပွင့်တက်6ပါးကမြန်မာလိုပြန်တော့မြေစိကြာစိနာစိတ်စာစိတ်ယာနာကောင်းစိတ်ပြီးတော့ကြံစီစိတ်ဘယ်နှစိတ်ဒီတော့အခန္ဓာက6ပါးအတိုက်ဓာတ်က6ပါးအပွင့်ဓာတ်က6ပါးပါအလုံးဓာတ်ဘယ်နှပါးလဲ18ပါးပါဓာတ်18ပါးခွတ်တရညီလူဖြစ်နေတော့လိမ့်ကြမှာကိုထိန်းနေရဟမ်လားဒီနေရာမှာအေးပေါ့လိုက်တော့ကောင်းမယ်ဒီဖုန်းကြီးအထားမှားနေပြီအသေးလေးတွေဆိုရင်တော့အဆင်ပြေတာပေါ့ရှင်းပြီနော်ကဲအားလုံးပဲသဘောပေါက်ပြီပါဖြစ်ပါတယ်နော်အဲ့တော့ခုဓာတ်ဗနပါလဲဆရာတော်ဥပနိဒ္ဓယအတိုင်းပေါ့နော်ဆရာတော်ဥပနိဒ္ဓယအတိုင်းဆိုတော့ဒီဒေသနာစရာဒီလိုမဟောလို့မှမရပါဘူးဟုတ်လားအဲ့တော့ဒီလိုဟောလိုက်တဲ့အတွက်ပိုးပြီးတော့ထင်လွယ်မြင်လွယ်တာပဲယောဂီတို့ဒါကြောင့်ဒီတရားကိုနားဝတ်ရှိတာကအလွန်ကံကောင်းတာပါမှန်ပါပါဘုရားမှန်မှန်ပြောနေရင်ဒီတရားတွေမှတ်မိပါဘူးမှန်ပါပါမှန်မိဘူးအမတန်ဘုံကံထူလို့ပါနော်ကဲဒီတော့ကောင်းပြီအခုဓာတ်ဘယ်နှပါးလဲ18ပါးပါဘုရားအာယတန12ပါးလဲဒီထဲမှာပဲဓာတ်18ပါးလဲ18ပါးခန္ဓာ5ပါးလဲ18ပါးပရိစ္ဆေသမုပ္ပါဒ်လဲအရှုခံတရားလဲအရှုဉာဏ်လဲဒီလိုဖြင့်ဓာတ်ကိုတက္ကရမတွေဘိဓိကတုံမှုဒီထက်အကုန်အကျုံးဝင်သွားပြီဘယ်လောက်ကျေးဇူးများလိုက်လဲနော်ဆရာတော်ဘယ်လောက်ဉာဏ်ကြည့်လိုက်လဲဆိုတာဟုတ်လားအဲ့ဒီလိုဘိဓိကတုံမှုကိုဒီမှာတပြိုင်တည်းအကုန်ဆွဲကင်လို့မရဘူးလားကိုဉာဏ်ပြီးလို့ထုတ်ရင်အကုန်ထုတ်လို့ရပါတယ်ရှင်းပြီနော်အဲ့ဒီတော့ဒီဓာတ်၁၀ပါးဒီတခြားသင်ရမှာလားခန္ဓာပရိစ္ဆေသမုပ္ပါဒ်ခန္ဓာပရိစ္ဆေသမုပ္ပါဒ်တနည်းအားဖြင့်ဝိပဿနာအရှုခံပေါ့
ဝိပဿနာဆိုတာအရှုခံရဲ့အရှုညာရဲ့ဒါပဲရှိတယ်ပေါ့နော်အရှုခံကခန္ဓာဘယ်နှပါအရှုညာကမဲခင်ဘယ်နှပါအဲ့ဒီအရှုခံအရှုညာအရှုခံခန္ဓာ၅ပါးထဲမှာယောက်ျားမိမပုဂ္ဂိုလ်တ attva မပါတာလေးနားလည်ပြီးဖြစ်နေတယ်အရှုခံထဲမှာပါရဲ့ယောက်ျားလည်းမပေါင်းမိမလည်းပုဂ္ဂိုလ်တ attva ပုံမှန်နမိတ်လုံးရတန်တန်ကိုမပါဘူးဒီလိုဖြင့်ခန္ဓာသည်လုံးရနမိတ်ပုံဟံတန်တန်ရှိရလားရှိပါဘူးခင်ဗျာအရှုခံပုဂ္ဂိုလ်တ attva မပါရှုတဲ့ညာကမဲခင်ဘယ်နှပါမပါဘူးခင်ဗျာအဲ့ဒီမဲခင်၅ပါးထဲမှာယောက်ျားမိမပုဂ္ဂိုလ်တ attva ဘယ်မဲခင်နဲ့ပါလဲမပါဘူးခင်ဗျာဘယ်မဲခင်နဲ့မှမပါဘူးဒါပေမဲ့ဝိပဿနာရှုနေတာဟာဘယ်သူတွေလဲလို့မေးရင်ဘယ်လိုဖြေကြမလဲအရှုခံအရှုညာယောဂီတို့ဘယ်လိုဖြေမလဲတကာကြီးတွေရှုတာလားမှန်ပါဘူးတကာမကြီးတွေရှုတာလားမှန်ပါဘူးတကာလည်းရှုတာမဟုတ်တကာမလည်းရှုတာမဟုတ်ဘူးငါရှုသူရှုပုဂ္ဂိုလ်တ attva ရှုတာမဟုတ်အရှုခံနဲ့အရှုညာပဲရှိတယ်အရှုခံနဲ့အရှုညာပဲဆိုတဲ့သိတဲ့အသိတွေတရားသိလားသစ္စာသိလားသစ္စာသိပါဗျာအရှုခံကခန္ဓာဘယ်နှပါမှန်ပါဘူးခင်ဗျာအရှုညာကမဲ့ခင်ဘယ်နှပါတို့မယောဂီတို့ရဲ့အလိုကအရှုခံနဲ့အရှုညာနဲ့အမြဲတမ်းတည့်နေဖို့အရေးကြီးတယ်။အရှုခံဆိုတာတခြားလားခန္ဓာ၅ပါးလား။ခန္ဓာ၅ပါးရဲ့သဘောတဘာဝကတခြားလားဖြစ်ဖြစ်။ဖြစ်ဖြစ်ပါဗျာ။ရှုတဲ့ဉာဏ်၅ပါးကမဲ့ဒီလိုဖြင့်အရှုခံဖြစ်ဖြစ်ရှုတဲ့ဉာဏ်မဲ့တို့မယောဂီတို့အလုတ်ကအရှုခံနဲ့အရှုညာနဲ့အမြဲတမ်းတွဲတယ်တွဲဖို့ပဲအရေးကြီးတယ်။မှန်ပါပါဗျာ။ကျန်တာအရေးကြီးရလားမှန်ပါပါဘုရားသူပြင်အရှုခံနဲ့အရှုညာတွဲတဲ့တွဲမှုတန်းနဲ့အဓိကပဲမှန်ပါပါဘုရားဒါသိရှင်ကိစ္စဘာကိစ္စလဲသိရှင်ဘုရားလောကမှာသိရှင်ရဲ့ကြည်တဲ့အရေးရှိရလားမှန်ပါပါဘုရားဒီခုယောဂီတို့အလောက်ကအရှုခံနဲ့အရှုညာနဲ့တဲ့နေဖို့အရေးကြီးတယ်မှန်ပါပါဘုရားမတဲဘူးဆိုရင်အရှုခံနဲ့အရှုညာမတဲ့ရင်တရားဝင်မလားကိလေသာဝင်မလားဒီတော့ဝိပဿနာအထုတဲ့ပုဂ္ဂိုလ်ဒီကိလေသာကြားခုလို့ရပါမလားမရပါဘူးခင်ဗျာကိလေသာကြားခုလို့မရဘူးထိုင်တဲ့အခါမှာထိုင်တဲ့မဲ့ခင်နဲ့ထိုင်ရမယ်ပေါ့မရပါဘူးခင်ဗျာထိုင်တဲ့မဲ့ခင်နဲ့မထိုင်ရဘူးလားမရပါဘူးခင်ဗျာရက်တဲ့အခါမှာရက်တဲ့မဲ့ခင်နဲ့မရက်ရဘူးလားမရပါဘူးခင်ဗျာငါရက်သူရပုဂ္ဂိုလ်တ attva ရတာလားမဲ့ခင်နဲ့ရက်ရမှာလားမရပါဘူးခင်ဗျာအရှုခံအရှုညာဆိုတော့မဲ့ခင်နဲ့ရက်တာပေါ့မရပါဘူးခင်ဗျာအဲ့ဒီလိုတတိတဝရိယဆိုင်ပညာနဲ့မရှိဘဲနဲ့ရရင်တခြားနဲ့ရတာလားကိလေသာနဲ့ရတာကိလေသာနဲ့ရတာငါရတယ်ဆိုတော့ဒိဋ္ဌိနဲ့ရတာပေါ့ရရတာဒီတမျိုးကြီးပဲကွာဆိုတော့တခြားလားတဏှာနဲ့ရတာရှင်ရောရှင်ရလားဟာရရတာအစင်မပြေလိုက်တာဆိုတော့တခြားနဲ့ရတာလားဒေါသနဲ့ရတာအေးဒီလိုလေးရရဒါလည်းမဆိုးဘူးကွာဆိုတော့တခြားလားလောဘလားလူမင်းရတာတောင်းမတရားမတွေမဲ့ခင်မဝင်ရင်ဘာဝင်လဲကိလေသာဝင်နေရှင်ရောရှင်ရလားအဲ့ဒါကြောင့်မို့လို့ရတာယောဂီတို့အလကားမရပါနဲ့အေးတို့ပိုက်ဆံမပေးရပဲဆိုပြီးတော့ရတာမျိုးမလုပ်ပါနဲ့ရတာပိုက်ဆံပေးရလားသူများရှိခွင်တော်မော်လူသေးလားဟိုဟာကိုထိုင်လို့ရတယ်ရက်လို့ရတယ်အိတ်ပဲသူတို့ကိုယ့်ဟာကိုလွတ်လွတ်လပ်လပ်ထိုင်လို့ရက်လို့ရပြီမဲ့အလကားရက်ရင်တခြားနဲ့ရက်တာလားကိလေသာနဲ့ရက်တာကိလေသာနဲ့ရက်တာပါဘုရားရက်တာကနေထိုင်လို့အလကားထိုင်ရင်ဘာနဲ့ထိုင်တာလဲကိလေသာနဲ့ရက်တာပါဘုရားကိလေသာနဲ့ထိုင်ရင်မဉ္ဇဉ်ဖွဉ္ဇဉ်ရပါမရပါဘူးခင်ဗျာမတ္တဖူတာပေါ့ဒါကြောင့်ဝိပဿနာယောဂီတိစัจ जा မရှိအထုတ်ရတယ်ထိုင်တဲ့ခါမှာထိုင်တဲ့ရှုမှတ်မှုနဲ့ရှုလို့ရက်တဲ့ခါမှာရက်တဲ့ရှုမှတ်မှုနဲ့မရှုရဘူးလားသွားတော့လည်းပဲသွားတယ်ရှိမှမှုနဲ့မရှိရဘူးလားစားတော့လည်းစားတယ်ရှိမှမှုနဲ့မရှိရဘူးလားဝတ်တော့လည်းပဲဝတ်တယ်ရှိမှမှုနဲ့မရှိရဘူးလားဘယ်ချိန်နားချိန်ရှိတရားဆိုတာနားချိန်မရှိပါဘူးရှိမှမှုပုံနေတန်ပြောင်းသွားတာအရိယာဘုတ်တန်ပြောင်းသွားတာထိုင်တဲ့အရိယာဘုတ်ရက်တဲ့အရိယာဘုတ်ရှောက်တဲ့အရိယာဘုတ်စားတဲ့အရိယာဘုတ်ဝတ်တဲ့အရိယာဘုတ်ရေချိုးပါညာစသည်ဖြင့်အမူအရာနဲ့လှုပ်ဆောင်ချက်တွေတန်ပြောင်းသွားတယ်တရားအားကျင်နားကျင်ရှိရလားမရှိပါဘူးခင်ဗျာအဲ့လိုအားကျင်နားကျင်မရှိအောင်ယောဂီတို့အားထုတ်ဖို့အရေးကြီးတယ်မရှိပါဘူးခင်ဗျာအဲ့တော့အခုအားကျင်နားကျင်မရှိအောင်တရက်လောက်အားထုတ်ရင်မကောင်းဘူးလားမကောင်းပါဘူးခင်ဗျာ
အခုဘယ်နေရာရှိဦးလဲဘယ်နေရာအားထုတ်ပြီးဦးလဲမဟုတ်ဘူးမဟုတ်ရက်ကိုပြောတာမဟုတ်ဘူးအရေးအတွက်ပြောတာမဟုတ်အရေးချင်းမေးနေတာအရေးချင်းတယ်ဆိုရင်ကြားမခုအောင်လေမနေ့၄နိုင်တည်းအိယာထားပြီးည၈နိုင်၉နိုင်ထောင်အိယာဝင်တဲ့ထီအောင်ကြားမခုအောင်လျှောင်းထိုင်ရသွားမှာဘယ်နေ့အားထုတ်ဖူးလဲဟမ်တရက်မှာအာမထုတ်ဘူးရင်တော့ဆယ်ရက်ဟာယောဂီတို့လူရင်းမရောက်ဘူးနော်ကိုမိတဲ့ဖာတွေကျေစုဆက်တာပါနော်ဆိုလိုချင်တာကဒီအချိန်အခါမှာတခြားအရေးတွေခေါင်းထဲဘာမှမရှိဘူးပါရသမီးစီဝိုင်းလူရေးတော့ရှိရလားရှိပါဘူးစာရေးလူရေးဘာညာအရေးတွေရောရှိရလားပါအရေးမှမရှိတော့ယောဂီတို့အရေးကြီးအရှုခံနဲ့အရှုညာတဲ့ဖို့အရေးပဲရှိတယ်အဲ့ဒီအရေးလေးတည်းရှိတဲ့ဥစ္စာကိုပဲဒါလေးပဲလိုက်တဲ့ပေးနေလိုက်ရင်ယောဂီတို့မပင်ပန်းပါဘူးဒါကြောင့်ဝိပဿနာဆိုတာအကျင့်မခဲအတိခက်တယ်ရှင်ရောရှင်းရလားအဲ့တော့ထိုင်နေလဲကျင့်လို့မရဘူးလားထိုင်နေနဲ့ကျင့်လို့မခက်ဘူးတော့မအောင်မီနဲ့တဏှာကြီးတော့ထိုင်လိုက်နိုင်လှမ်းကြည့်လားတဏှာပြည့်ယောဂီသိသိတယ်တဏှာပြည့်လို့တစ်စက္ကန့်မကျော်လိုက်နဲ့နိုင်မျက်စိကဖွင့်ကြည့်မြင်တာဖြစ်တာပဲနော်သိသိတယ်ယောဂီအဲ့ဒါကြတော့တခြားသာမသိရှိရမယ်နည်းနည်းလေးမစွန့်နဲ့အော်မောင်းရတဲ့လူအချက်ပေးတဲ့လူများအိပ်ပျော်နေသလားစိတ်တဲ့ဒီလိုတောင်းမှထင်တာပဲရှင်းရောရှင်းရလားအဲ့တော့ဆိုလိုချင်တာကလျှောင်းတိုင်ရတော့အရိယဘုရား၄ပါးလုံးကိုတခြားရှုရမှာလားအတိကတ်နေရမှာတတိပဌာန်းတတိပဌာန်းနာဘာဝနာတတိပဌာန်းနာဘာဝနာလမ်းလုံးဆရာတော်မဆုံးပါဘူးလားအဲ့ဒီလိုတတိပဌာန်းကလည်းတတိပဌာန်းနာဘာဝနာနဲ့တရားတော်တွေကတ်နေပြီဆိုရင်မနေ့အားထုတ်ရင်ညံ့နေရတယ်ညံ့နေအားထုတ်ရင်အဲ့ဒီတော့မနေ့အားထုတ်ရင်ညံ့နေရတယ်ညံ့နေအားထုတ်ရင်မနေ့ရတယ်အခု၁၀ရက်ဆိုရင်တော့တော်ခကြီးပေါက်လောက်ပြီးထင်တယ်မပေါက်သေးရင်တော့ကို့ဟာခွက်တွေတော့ရှိနေတယ်နော်ရှင်းရောရှင်းရလားเออไอ้หลูไม่ผิดอ๋อโยคีโดดี6โมงเนี่ยนี่ปอดาโกตันชุบาบาโกชุอ่ะโดยปอดาโกชุดาแล้วปองปองนี้เลยก็เลยตริทาโบโลอ่ะเปียนเลยเมษีดีบดุเนี่ยไตอเส้นเนี่ยไตတော့บาไส้ปอมีเสกโลปอတော့ขันธ์บะเนี่ยปาไอ้นี่มีเสกขันธ์5บาที่ปอพี่บาผิดเลยအဲ့တော့အကယ်လို့နဲ့အဲ့ဒီမြင်စိတ်ကိုမရှုမိဘူးဆိုရင်တရားဓမ္မတွေတခြားဝင်တာလားကိလေသာဝင်တာလားကိလေသာဒါကြောင့်ပရိစ္ဆေသုံးပါးဇဝိုင်းဒေသနာမှာဆရာတော်ကြီးဟောတာမြင်တာဒီတခြားလားတလားယရဏလားဟောအစင်းဒီလည်းတခြားလားတလားယရဏလားအစင်းနဲ့ဆက်ခုဆိုတဲ့မျက်စိနဲ့ဆုံးလိုက်တာဒီတခြားလားဖတ်တာလားဒီတော့မြင်လိုက်တာနဲ့ဒီပြိုင်နဲ့ယင်ထဲမှာခံစားမှုမပေါ်ဘူးလားခံစားတာဒီတခြားလားဝေဒနာလားဒီတော့ခံစားရုံနဲ့ခံစားတာမဟုတ်တော့ဘူးအတိတရိမရှိတဲ့ကောင်ဝါတတိတာဝရိယဆိုင်ပညာနဲ့မရှိတဲ့ပုဂ္ဂိုလ်များကြတော့ဝေဒနာပစ္စယတဏှာကူတာပါပဲဝေဒနာပစ္စယတဏှာဆိုတာတခြားလားခင်မင်တာလားလူပြင်းမျက်စိသည်အစင်းနဲ့တွေ့တဲ့အခါကျတော့ယင်ထဲမှာခံစားတယ်ယင်ထဲမှာခံစားတော့အရာပြောတော့သူ့ဆံရဆံရနဲ့ပတ်သက်တဲ့ခံစားမှုမရှိဘူးလားဥမာဆွေးကြပါစို့ဒီမှာရိတ်တံမှာလည်းပဲဟလားတကာကြီးတကမာကြီးတွေများကြပါတယ်နော်လူကြီးတွေများတယ်ဆိုတော့သားတွေသမီးတွေမရှိဘူးလားမရှိပါဘူးမိတွေမြစ်တွေရောရှိကြတာပဲအလုံးရှိကြတာပဲရှိတော့ကိုသားသမီးကိုမြင်းမြစ်တကာတို့မတွေမချစ်တဲ့ပုဂ္ဂိုလ်ရှိရတာအလုံးချစ်ကြတာပေါ့ဗျာနော်ဒီတော့ချစ်တာခင်တာတကာတို့မတွေအပြစ်မဟုတ်ပါဘူးအပြစ်မဟုတ်ပါဘူးလောကသမှုတွေအနေနဲ့ပြောရင်ဒါအပြစ်ဟုတ်ကဲ့လားကိုယ်သားမိမို့လို့ကိုချက်ရတာကိုမိမို့လို့ကိုချက်ရတာဘလို့မှအပြစ်တင်နေရမရှိပါဘူးရှိရလားရှိပါဘူးသို့တော့ပရိစ္ဆာသမုပ္ပါဒ်နဲ့ကြည်လဲကြည်ရောအကြီးဆုံးအပြစ်ဖြစ်နေတယ်ယောဂီတို့အကြီးဆုံးအပြစ်ဖြစ်နေတယ်ဘယ်လိုအကြီးဆုံးအပြစ်ဖြစ်နေလဲဆိုဥမာဆွေးရဖို့သားသမီးတည်းဆိုအစင်းဒီတခြားလားတလားယရဏအဲ့ဒီအစင်းကိုပရိစ္ဆာသမုပ္ပါဒ်ကသင်လိုက်တယ်တခြားတရားလိုက်ယုတ်တရားလားဒီလိုဖြစ်ရင်ယောဂီများအနေနဲ့ပန်းမှန်ပေါ့လေယခုလူရိတ်တံမကြောက်လို့အိမ်မှာနေတဲ့ခါကျသာသမီမြင်တဲ့ခါကျတော့ရုပ်လို့သတိထားမိရတာမထားပါဘူးငါသားလေးဆိုတဲ့သတိထားမိတာငါသမီးလေးဆိုတဲ့သတိထားမိတာပေါ့ရှင်းပြီနော်
အဲ့တော့သာသမိတည်းဟူသောအဆင့်ဒီတခြားလားယုတ်တရားလားယုတ်ပါဘူးခင်ဗျာယုတ်ဒီတခြားနဲ့မြင်တာလားမျက်စိနဲ့မြင်တာလားမျက်စိလဲဘာတရားပါလိလို့ပြီအဲ့ဒီလိုအဆင့်နဲ့မျက်စိနဲ့ယုတ်ယုတ်ချင်းတိုက်တော့တခြားသာဖတ်တာဖတ်တာဆိုတော့အဆင့်နဲ့ယုတ်အဆင့်ယုတ်ယုတ်နဲ့မျက်စိအကြည့်နဲ့ဟိုကအဆင့်နဲ့သွားပြီးတော့တိုက်တာပေါ့နော်အဲ့တော့ကိုသာသမိတည်းဟူသောအဆင့်ကိုမိဘတည်းဟူသောမျက်စိကတိုက်လိုက်တဲ့နဲ့ဒီပြိုင်နဲ့ရင်ထဲမှာခံစားမှုမရှိဘူးလားရှိပါရဲ့ဩကိုသားလေးကိုသမီးလေးဆိုတဲ့ကျင်နာစိတ်တွေပေါ်တာပေါ့ဗျာအဲ့တော့မြင်နိုင်နေတဲ့တခြားလားကျင်နာတာလားကျင်နာတယ်ဆိုတာပရိစ္ဆေသမုပ္ပါဒ်တခြားပြောတာလားဝေဒနာလားဝေဒနာပါဗျာဩနေ့စဉ်နေ့တိုင်းမနဲ့မိုးလင်းမျိုးလုံးလုံးဖွင့်နေတာတရားဓမ္မတွေရင်ထဲမှာကျင်နာမှုတွေမပေါ်ဘူးလားပေါ်ပါဗျာသာသမီးမြင်နိုင်မြင်နေကျင်နာမှုတွေပေါ်တယ်မြင်မြင်တင်မြင်နိုင်မြင်နေကျင်နာမှုတွေပေါ်တယ်စနိခင်မမြင်နိုင်မြင်နိုင်ကျင်နာမှုတွေမပေါ်ဘူးလားပေါ်ပါရဲ့ကျင်နာမှုတွေမပေါ်တော့တယောက်နဲ့တယောက်တရားဓမ္မတွေရံဖြစ်နေမှာပဲဗျအခုရံဖြစ်တာလည်းရှိတယ်ရံမဖြစ်တာလည်းရှိတာပေါ့ဗျာဖြစ်တဲ့အချိန်ဖြစ်ရံဖြစ်နေတဲ့အချိန်တော့ကျင်နာမှုနည်းနည်းကွာနေတဲ့အချိန်ပေါ့ဒီတော့မဖြစ်တဲ့အချိန်ကတော့ဘာကိန်းနေတာကျင်နာမှုတွေကိန်းနေတယ်အဲ့ကျင်နာမှုကဘယ်မှာကိန်းတာရင်ထဲမှာကိန်းတာဘယ်မှာကိန်းတာလဲဘေးကမသိပါဘူးဘလူမှမသိပါဘူးကာယကံရှင်သိနေတယ်ကိုယ့်ဟာကိုကျင်နာတာဘု து ဘာကယူဆိုင်တရားရှိတယ်လဲဟောတကားမောက်ကြွားကြွားလေးတောင်းပြောခြင်းပြောလိုက်အောင်ပါသို့တော်လဲဘယူကိုက်ဆရာဘလူမှကယူဆိုင်တရားမရှိတော့လဲကျင်နာတာဒီတခြားလားဝေဒနာလားကျင်နာပါဘူးကျင်နာတာတွေရက်တာလားခင်မင်တာလားသိလားလားပရိဝေဒပရိစ္ဆာသမုပ္ပါကဝေဒနာပစ္ဆယတဏှာဆက်သွားပြီဘာဆက်သွားတာအဲ့ဒီလိုတဏှာဆက်သွားတာတခြားကစတာလားမြင်တာကစတာမြင်တာကတည်းကဉာဏ်ဓာတ်တွေဖြစ်ပြီးတော့ခင်ဓာတ်တွေရောက်သွားပြီးရောပြီလို့ခင်တော့တမ်းမှန်ခင်ုံနဲ့ပြီးတာလားဟိုကိုမျက်စိအောက်အချိန်ပြည့်ပဲမြင်နေစီချင်ပါလေမျက်စိအောက်ကောအပြောင်မခံနိုင်ပါဘူးဟောတက်တလုံးသူတွဲနေတာဘယ်လိုမှကိုမခံနိုင်ဘူးအဲ့ဒါဒီတခြားတရားလားဥပါဒံတရားလားအမတန်တရားဓမ္မတွေဆွဲတဲ့တရားဥပါဒံလေပေါ့နော်အဲ့ဒီလိုဆွဲဆွဲလန်းလန်းဖြစ်နေတာဘာလို့လဲဥပါဒံဒီတော့မှသူ့ဘောသူချင်းချင်းနာနာနဲ့ပြုစုယူရမှုတွေမလုပ်ရဘူးလားဒီလိုပြုစုတယ်ဆိုတော့ဩစိတ်ထဲကလည်းချင်းချင်းနာတော့တခြားလားမနောကံလားဥပါဒံပါဇက်ကလည်းတွတ်ပြောရသေးတာပဲဒီတိုင်းမပြောလို့လည်းမဖြစ်ဘူးပေါ့ရှိရတဲ့ခိုင်းတွေပို့ဆိုးမှာပဲအဆိုးဆုံးပေါ့လားအဲဒီလိုပြောနေတာတခြားလားဝစီကံလားကဲကိုယ်တိုင်ကိုကြပြုစုရတာကာယကံပါဗျာကာယကံဆိုတော့ကံမဘဝဆိုတဲ့ကံမြောက်ပါတယ်ယောဂီတို့အဲဒီလိုကံမြောက်တော့ဒီမှာသလိုင်းနာဖတ်တာဝေဒနာတဏှာဥပါဒံကံဆိုတော့6မျိုးဖြစ်သွားတယ်ပရိစ္ဆေသမုပ္ပါကုဘယ်နှမျိုးပေါက်သွားကာမဘဝပစ္စယဒီလိုဖြင့်အဲ့ဒီပုံကိုယ်ဒီဝေဒနာပစ္စယတဏှာနဲ့ဇာတိဖြစ်သောကြောင့်တဏှာကိုတရားကိုကောက်တော့တခြားလားလောဘလားဒီလိုဖြင့်ဗုဒ္ဓကသေသေးချာချာဟောထားတဲ့ပုံနေနည်းပြန်ကြည့်တော့လောဘနဲ့ဇာတိဖြစ်ရင်တခြားဇာတိလားပြိတ္တာဇာတိဘယ်တော့ကြောက်เสียကောင်းလဲကိုသားသမီးကိုချစ်ရတာနဲ့ပြိတ္တာဖြစ်အောင်မယ်ကိုဇနီးကိုချစ်ရတာနဲ့ကိုအလားဇနီးခင်မပြန်အပြန်လန်းမြစ်တာချစ်ရတာနဲ့ပဲပြိတ္တာဖြစ်အောင်မယ်ဆိုတော့တရားဓမ္မတွေစောစောကစကားသမှုတွေနေပင်မှာတော့ကိုမိသားစုကိုချစ်တာဘာမှမနာလိုစရာမဖြစ်ပါဘူးသို့တော်လည်းပရိစ္ဆေသမုပ္ပါကြည့်တဲ့ခါကျဒီပုဂ္ဂိုလ်တခြားကျေးဇူးပြုမှလားအပေကျေးဇူးပြုမှလားဘုံတွေပြောတော့ဘယ်ဘုံရောက်စဉ်းစားကြည့်ယောဂီတို့ရှာလဲကျွရသည်နော်လူသမ ्या လည်းပဲအလိုလိုက်ပြီးတော့ပြုစုပါသေးသေတော်လည်းပဲပြိတ္တာပြီးရောက်မယ်ဆိုတော့ဒီတဲ့ဆိုတာရှိအောင်မလားရှိပါပါဘုရားအဲ့ဒါတက်တလုံးတန်တရားလုံးကသူများဆွေးကြတာမဟုတ်ဘူးဟေးယောဂီများငါတို့ဒီတိုင်းပဲလို့ကိုလန်းစဉ်ကိုပြောတာပါပဲရှင်ရောရှင်လားအဲ့ဒီလိုသာသမိအပေါ်မှာဇနီးခင်မုံအပေါ်မှာမျက်စိကနေတွေ့တိုင်းတွေ့တိုင်းမှာပရိစ္ဆေသမုပ္ပါကာမဘဝပစ္စယဇာတိဆိုတော့ဘယ်နှမျိုးတန်သွားတာခုနှစ်မျိုးဘယ်နှမျိုးတန်းသွားလဲအဲ့ဒီခုနှစ်စင်တန်းသွားပြီဆိုရင်တခြားသွားမှာလားအပယ်သွားမှာလားတခြားသွားပါဘုရားဒါကြောင့်ကျေးဇူးရှင်ဆရာတော်ဘုရားကြီး
ဆုံးမတဲ့စကားလို့ကာမဘဝပစ္စယဒေဦးပဲဆရာတော်ဒီတိုင်းမဆုံးပါဘူးလားဆုံးပါပါဗျာကာမဘဝပစ္စယဒေဦးပါဗျာစဉ်းစားကြည့်ရောပြီလို့ဒီတရားမြတ်မနာရရင်တော်တော်ကြောက်เสียကောင်းလားဟုတ်ပါပါဗျာဩတကယ်ခန္ဓာပရိစ္ဆေသမုပ္ပါဒ်နားရဲခါကြတော့ကိုမျက်စိပဲကိုဖောက်ပြရတော့မလားအောင်မေနေတယ်ဒါကြောင့်ရောပရိစ္ဆေသမုပ္ပါဒ်ကိုမသိရင်တရားသိပါ ပရိစ္ဆေသမုပ္ပါဒ်ကိုတိမှာအခုမျက်စိကနေပြီးတော့ဖြစ်တဲ့ပရိစ္ဆေသမုပ္ပါဒ်ကလေပုံလေးတွေတိလိုက်တော့အမလီလေးလေးကံကောင်းလို့တို့မျက်စိကတနစ်တနစ်ကိုအပွဲပိုးပို့တဲ့အချိန်မှရောက်ပြီးတော့ရည်နိုင်ရလားရည်နိုင်ပါဘူးဗျာဒါမသိရင်ကိုယ့်ကိုအဟုတ်ကြီးထင်တာအဲ့လိုပရိစ္ဆေသမုပ္ပါဒ်လေတာတခြားကလေတာလားမနှောကလေတာမနှောပုတ်ပင်ကမှာဓမ္မနော်မနှောကရှည်သွားရှိတာ ဒီတော့ဒီလိုသစ္စာတရားမနာရတဲ့ခါကျတော့အော်အချို့ပြောမယ်ဒီလားထိန်ပြီးတော့ပရိစိတ်လို့ဘုရားရှိခိုးလို့ဟာဘာလို့မှလည်းမကောင်းမပြောဘာလို့မှလည်းမကောင်းမကြပါဘူးကိုယ့်အကူအေးဆေးနေတာလားတရားလုပ်ဖို့မလိုဘူးစသည်ဖြင့်ဒီလိုသားနေဖုန်းကြီးတို့တရားဓမ္မတွေမကြရဘူးပရိစိတ်သမုပ္ပါဒ်ကိုဂွင်ချကြည့်တဲ့ခါကျတော့အော်တော်တော်သနာဖို့ကောင်းတယ်ပရိစိတ်သမုပ္ပါဒ်တခြားကလည်းလည်းမနှောကနေလဲတာလား သူကကာယကံဝစီကံထိနေတဲ့အံပြောတာမနှောကံဘွဲပေါက်တာသူမသိဘူးရှင်ရောရှင်းလားရှင်းပါဘူးခင်ဗျာအဲ့ဒါကြောင့်မလို့မျက်စိကနေပရိစ္ဆေသမုပ္ပါဒ်လဲတော်လဲပဲတခြားလားဇာတိလားဇာတိပါဗျာခရီးတော်ကောင်းပြီဒါကကိုယ်အမတန်သဘောကျတဲ့သာသမီကျင်တာတဲ့အပေါ်မှာမြင်လို့ပရိစ္ဆေသမုပ္ပါဒ်လဲဘုံအကယ်လို့သာကိုကြည့်မရတဲ့မုန်းနေတဲ့လူတယောက်နဲ့မျက်စိကမြင်တော့ကြည့်လိုက်တော့မြင်ပါပဲ ရဲ့ဒီဆိုတာကောင်းတာလေးမြင်ပါလေမကောင်းတာလေးမြင်ပါပဲအဲ့ဒီလိုကိုမကြည့်နဲ့တဲ့ပုဂ္ဂိုလ်တွေ့လို့ရှိရင်တရားဓမ္မတွေစိတ်ထဲမှာကြည်လင်နိုင်မှာမလားကြည်လင်နိုင်ပါဘူးခင်ဗျာမကြည်လင်မှုဆိုတဲ့တခြားလားဒေါသလားဒေါသပါဘုရားတို့ဖြစ်ဒေါသနဲ့ပရိစ္ဆေသမုပ္ပါဒ်ဥပါဒံကံမြောက်သွားရင်လည်းတခြားလားငရဲဇာတိလားငရဲဇာတိပါဘုရားစိတ်ကြောက်စရာကောင်းပါလေရုပ်ကိတို့အဲ့လိုမြင်တော့မ
เอ้โมหะเนี่ยกันยอกตัวแล้วกามบวชดิเสียตะชาษาติล่ะตริษันษาติดิโลဖြင့်เองမျက်စိကနေပြီးတော့တနေ့တနေ့တริษันပြီကိုပို့တာဘယ်နဲ့ကျိန်လဲကံကောင်းလို့ယောဂီတွေနှမလို့ရှင်တနေ့တနေ့တริษันပြီตွားဖို့အရင်ပေါင်းကိုမရည်နိုင်တော့ဘူးအဲ့ဒါမျက်စိတစ်ပေါက်ကဘယ်တစ်ပေါက်ကထိုးတူပဲနားကြတော့လည်းပဲတနေ့တနေ့ရည်နိုင်ရဲ့လားနှာခေါင်းကြတော့လည်းပဲလူကြည်နိုင်ရဲ့လားလျှာကြတော့လည်းအော်လျှာနေ့စဉ်နေ့တိုင်းမစားဘူးလားနေ့စဉ်နေ့တိုင်းစားနေကြတာပဲဒကာဓမ္မတွေကိုယ့်ရှိလို့ကိုယ်စားတာဟုတ်လားကိုယ့်ဟာကိုယ်ဝယ်စားစားပါလို့စားစားကိုယ့်ရှိလို့ကိုယ်စားတာဘယ်မျက်နှာမှာဂရုစိုက်ပြာမရှိပါဘူးဂရုစိုက်ပြာရှိရဲ့လားโอ้อย่าแท้ပြောနေပါကိုလို့စားနေကိုစားတာပါကွာဘလူဘလူဆိုင်ရမလဲဟောမလာဘူးလားမလာပါဘူးတကယ်တော့လောကအနေနဲ့ကယူဆိုင်ကြမရှိပါဘူးကိုလို့စားကိုစားတာအတိတ်ပဲเนาะသို့တော်လဲပြိဿသမုပ္ပတ်နဲ့ကြည့်တဲ့ခါကျတော့ဒကာရမတွေမစားတတ်ရင်ကြောက်เสียကောင်းတယ်မစားတတ်ရင်ကြောက်เสียကောင်းပါရဲ့ဆရာဆရာတော်ဘုရားကြီးကသူများလေလူတာတန်းတာတွေစားတဲ့ယောဂီတွေအထုတရီပေးတယ်เนาะဒီတော့တတိအတိနဲ့မဲ့ကင်နဲ့မစားရင်တရားဓမ္မတွေကျွေးတင်နေမယ်ကျွေးတင်တန်လျာခန္ဓာနဲ့ဆက်ရမယ်ပြောတာကျွေးတင်ဘာနဲ့ဆက်ရကျွေးဆိုတာကံနဲ့ဆက်လို့ရပါမလားဘာနဲ့ဆက်မလဲဒီတော့ကျွေးကိုကံနဲ့ဆက်လို့မကြည့်ဘူးဉာဏ်နဲ့ဆက်မှကြည့်တယ်ဘာနဲ့ဆက်မှကြည့်လဲအခုဆွေးကြပါစို့အခုဘုန်းကြီးတို့ယဟန်တန်ဃာတွေဆိုတာဟာကိုယ်လို့စားမရှိပါဘူးတခါတော့မှလူမှုတမ်းမှုဒါပဲဖုံးပေးရတာပဲဘုန်းကြီးဆိုတာကုံသွဲလေလို့ကိုရှိရတာရှိပါဘူးခင်ဗျာလက်ကစားလဲမဟုတ်ဘူးနော်တခါတော့မှလူမှစားရတာဘုန်းကြီးတွေအားငယ်စကားပြောတာမဟုတ်ပါဘူးယောဂီတို့နော်ဒီနေ့စားပြီမနေ့ပင်စင့်ကိုမစင်စားဘူးသို့တော်လည်းပဲဒီနေ့ကောင်းကောင်းမုံမုံလေးနဲ့ဖုံးပေးသုံးဆောင်ရပဲနောက်နေ့ကျတော့စားပြူစားရင်စားနေရမှာစင်စားလို့ရရဲ့လားမရပါဘူးတွေ့လို့လည်းမရဘူးတရားတော်ရဲ့လူမှုတမ်းမှုပေါ်မှာတန်ရင် तू က
มูดีปี้တော့ตันนี่พุ่งไปต้งลงยาเลยสรอกเอ้โตมะแน่เพียงบาเลยสรอกเหม่อลุไม่ย่าတော့กูพุ่งนี่โดกะตะตาเยล่ะอืมถ้าจังมุโลญะมานักงานมายောက်จ้าอุยิริกูเน่ดาหมอกูอะญูตาบ้องเตียมาพุ่งนี่ตะบ้ามาผิดพูชินโอชินล่ะเอ้อถ้าจังมุโลอ๋อเยหันตังกาดิเนี่ยอัมมะตันจีญูเสียก้าวมาดิยောက်กิโล อ๋อท่านบุญนี่กูเป็นกูเย็บเปล่าบ่ปุ๋นเนาะอำมาอำมาไล่เปล่านี่ล่ะอืมทีတော့พุ่นนี้ผิดบ่ลွယ်บ่ล่ะลွယ်ครับยะหันดาบ่ผิดบ่ตะเกมบ่ลွယ်ดาบ่เปล่าไม่สู้อมยาอีเว้ยป่ะเนาะเอ้อนี่တော့ดีซ้ําหมู่ต้อมหมู่ปุ๋นมาดะการะมะนี่หลู่หมู่ต้ําหมู่ซ่าท่าได้คาจ้ะတော့อีน่ะปริบ้อราสุดแล้วจ้วยติ่นตั้วยตันเตียตะชะได้ใส่มาล่ะขานาได้ใส่อ่ะ ไอ้ลูกขันธ์นั้นไม่ใส่เอาดการมะนี่กูตะชะเนี่ยต่งแจนได้ล่ะญานเนี่ยต่งแจนยัดได้จ้ะจ้ะส่งพုံเบกานี่เมตตาปูอ่ะเด้เนาะคุณน่ะยะหันหนอมะจ้ะปริติงกะย้อนนี่ตัวบ่เปียฮล่ะปิสวะกะนาสิญญะยะเด้เนาะเมกินตริปะทานเนี่ยต้องส่งยะเด้ไอ้นี่โหลยะหันหนอมะมาดิโหลต้องส่งหมดเมษวะพะยะกะวุณีรอดิปัญญาแค่บาเด้ไอ้นี่ยะหันหนอดิปัญญาตัวโยคีโหลแล้วเปกูดีไดไม่จินต้องหาบุล่ะ อนาการิกะยะหันนี่เว้ยอะกูยะหันหนอเนี่ยก็อนาการิกะเนาะอะกูโยคีนี่ก็อนาการิกะสรุปดียะหันหนอนี่โหลจิ้นดุโหลเว้ยไม่จิ้นหาบุล่ะไม่จิ้นหาครับจิ้นมาล่ะจ้วยติ่นมาล่ะจ้วยติ่นครับดาริซ่าดาลีอีกคนเนี่ยติ่นจ้วยติ่นตัวบาลีมั้ยจ้วยติ่นตันเนี่ยตะชะเนี่ยใส่อ่ะมาล่ะขานาเนี่ยใส่อ่ะเออขานาเนี่ยใส่อ่ะมั้ยสรุปกูน้ําไม่เลยบาสรุปเสียรอแทบพี่รอไม่ตัวล่ะก็ นัวผีอยู่ตลอดละกาเว็บผีอยู่ตลอดละกามะแซ่อยากูล่ะครับครับถ้าจังพุ่นนี้เหมียวโหเป้ตองนวลนี้โหลเมนบูโหลเตียวเว้ยยาวโหลเปล่าอยากเลยเค้าเหมียวรู้สีโหลไม่ผิดไปอย่าสิเนนัวเมี้ยนเพียงตะตามาไม่หู้อไคจั้นลงโหลชินโหชินล่ะเออโจตัวก็เปลี่ยนพี่แล้วมะแซ่ไปอย่าสิเนโหลมะแซ่อ๋อตะชาลงออกมาล่ะญานกัดอ่ะมา ဒါကြောင့်မလို့ယောဂီတို့ဇေဝင်စာပရိစ္ဆာရတ္တိစာဥပ္ပတ္တိဇေဝဝိညာဏံဆိုတာလျှာပေါ်မှာအယတာတင်လိုက်တယ်တပည့်နဲ့တခြားစိတ်ပေါ်လာလားစားစိတ်ပေါ်လာစားစိတ်ပေါ်လာချွေချိုစိတ်ပုံမှန်ငံငံစိတ်ပုံမှန်ပေါ့အဲ့ဒီလိုပေါ်လိုက်တဲ့အခါမှာလျှာပေါ်အယတာတင်လိုက်တော့ကောင်းမကောင်းခံစားပြီဆိုတဲ့ကဖတ်တာပစ္စယာဒီတော့ကောင်းမကောင်းခံစားတာကဘာပါလိဝေဒနာဒီလိုပြီဟာဒီနေ့ဒီအယတာလေးကက
ตนาสรุปปริศาทมุปะไม่เสร็จปูล่ะเสร็จแล้วครับเนี่ยดีอย่างตาลีตะโบจะพี่ซวนแล้วนี่ล่ะตนาปิเสียครับเนี่ยแกจะหาได้ไปตะลุบิตะลุบไม่ต้องต้องอย่างปูล่ะต้องต้องนี่ล่ะตะชาละกั่นล่ะครับเนี่ยกามบัวปิเสียครับเนี่ยหลุเพียงซ้นต้องต้องนี่เนี่ยตะการว่าดิตะชาล้านจี้ดาล่ะเดออ้วนล้านจี้ดาเจ้าเสียกองเลยถ้าเออมะซ้าต่ายอันดีเยจี้เว้ย ปริศาทมุปะဖြတ်ပြီးတော့မြန်မာစားတိုင်းပါပြည့်မလဲအန္တရာယ်ကြီးပဲယောဂီတို့တိတ်ကြောက်เสียကောင်းပါတယ်ကောင်းပြီအခုတော့ယောဂီတို့ကကဲသဘောကြပြီစားတာတော့ထားကိုကစားကျင်တာကတော့မြန်မာလူမျိုးတွေမနဲ့မနဲ့မုန်းငါတော်တော်ကြိုက်တယ်ဆံမျိုးနဲ့တွေ့ရင်တက်တာပါမလားတက်တာဘူးနော်ဒါကတော့ယောဂီတို့သဘောပေါက်ပြီးသားပဲဟုတ်လားအဲ့တော့မတက်တာဘူးဆိုတော့တခြားလားဒေါသလား ဟောဒေါသနဲ့ပရိစ္ဆာတို့ဘာဆက်သွားတော့ကံမြောက်တော်လဲတခြားဇာတိလားငရဲဇာတိလားငရဲဇာတိပါကြည်3000နေနဲ့ငရဲဦးလှမ်းကြည်တာအဲ့ဒါပရိစ္ဆာတို့ဘာပေါ့3000 3000နေတာပဲစကားလေးတပြိုးပြိုးနဲ့ပေါ့ဆုံးဝိုင်းမှာဆိုကြပါစို့မိသားစုတွေအိမ်မှာထမင်းစားတဲ့ခါပဲဖြစ်ဖြစ်ဘယ်ပဲဖြစ်ဖြစ်ပေါ့စကားလေးတပြိုးပြိုးစားလိတော့ဒီ3000နေတဲ့ဆိုးလို့ပေါ်မှာအတိကတ်ခဲ့လားအတိမကဘူးတ
ဇာတိလားအမလီယောဂီတို့စဉ်းစားကြည့်မစားတိုင်းရင်ဘာဇာတိဒါကြောင့်မို့လို့စားတာလည်းပဲတရားဓမ္မတွေစတတ်ဖို့အရေးမကြီးဘူးလားဒါကြောင့်ဆရာတော်ဟာရောက်လာတဲ့ယောဂီတွေအပေါ်မှာအကုန်လုံးအစားလဲသင်ရတာပဲအဲအသက်50 60 90ရောက်မှအစားသင်ရရင်ဆိုလဲတိတ်တော့မကြိုက်ဘူးသို့တော်လည်းပရိသတ်တို့ကနားမလည်တော့ခလေးတွေပေါ့
ငယ်ငယ်ရွယ်ကလေးတုန်းကတော့ဟိုလိုမစားနဲ့ဒီလိုမစားနဲ့လက်ကဘလို့ပေးမစားတဲ့ပြင်အမေကမတင်ဘူးလားအဲ့ဒါကအမေတင်တာကကံတင်တင်တာဒီခုဆရာတော်တင်လိုက်တာကညံနဲ့တင်တာဘာနဲ့တင်တာလဲအဲကံနဲ့တင်တာကတရားဓမ္မတွေနိဗ္ဗာန်ကိုမရဘူးဘာနဲ့တက်မှာအဲ့တော့ယခုဆရာတော်ဒီအစားတင်တာဒီတခြားရဘူးလားနိဗ္ဗာန်ရဘူးလားအဲ့တော့နိဗ္ဗာန်ရဖို့တကူညံတရားတွေကတ်ပြီးတော့တန်တယ်ပြိဿသုံးဘက်ဖြတ်ပြီးသုံးဖို့အရေးမကြီးဘူးလားအဲ့ဒီတော့ဥမာဆရာပါဆိုသုံးတလုံးကြိုင်နိုင်ကြိုင်နိုင်အတိမရှိဘူးလားအတိအတိတကူရှိတိုင်းရှိတိုင်းတခြားပေါ်လာလားခန္ဓာပေါ်လာလားအေးအဲ့ဒီခန္ဓာ၅ပါးကဘာတစ္ဆာရှုမှတ်ပြီးတော့တတိကတ်ပြီးတော့သုံးဆောင်နေတာဒီတခြားလားမေဃတစ္ဆာအဲ့တော့တဏှာဥပါဒံကံချုပ်သွားတာတခြားလားသမုဒယတစ္ဆာသေးတာလားအကြောင်းသမှုရိယသစ္စာချုပ်ရင်အကျိုးပါချုပ်ဒုက္ခချုပ်တာတခြားလားနိဗ္ဗာန်လားအေးအဲ့ဒီကတော့နိဗ္ဗာန်ဆိုတဲ့ချမ်းသာမြတ်ကိုလွယ်လွယ်ကူရပါစေဆိုတဲ့စေနာမြတ်တာဖြင့်ဟုတ်လားဒီတေသနာကိုဟောကြားရတဲ့ကောင်းမှုကုသကံစေနာတို့ကြောင့်အလုံးစုံယောဂီများလည်းပဲဒီစကံပါမိညာပူညာနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပါစေဆိုတဲ့ပထနာစုဖြင့်တရားပွဲဤမြတ်နေပင်ဤကုန်းချုပ်လေကြောင်းဆိုရဲ့